မင်္ဂလာပါရှင်ဘတ်စကိုက်ပညာသင်ကြား channel မှာကြိုဆိုပါရစေ။ဒီချက်နာမည်ကတော့ဒေါ်ပန်ဘူးဖြစ်ပါတယ်။ဒီချက်က grateful စေတနာစာသင်ပိုင်းမှာပညာသင်ကြားနေတယ်။ပညာသင်ကြားနေပါတယ်။ဘာလို့ဒီချက်ဒီနေ့ပညာဒီနေ့သင်ကြားမဲ့ဘာသာရပ်ကတော့မြန်မာစာ၊သင်္ကန်းစာ၄နဲ့မြန်မာစာ၅လို့ဖြစ်ပါတယ်နော်။ကြည့်ကြည့်အောင်ဒီချက်ကဒီနေ့သင်္ကန်းစာ၄နဲ့၅ကိုတပြိုင်နဲ့ထဲတင်လိုက်မှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့စာလေးတွေကအရင်နေတဲ့အတွက်ကြောင့်မလို့ပါနော်။ဟုတ်ပါပြီကြည့်ရအောင်သင်္ကန်းစာလေးစကလုံးသစ်ပင်နဲ့ခဲစကလုံးသစ်ပင်ပေါ့နော်။စကလုံးသစ်ပင်ဆိုပါလဲကြည့်ရအောင်စပုံမှုသစ်ပင်မှာပါတဲ့စကလုံးလေးတွေကိုကြည့်ရအောင်ဘာတွေထွက်ပြခြင်းသေးသလဲတဲ့စပုံမှုသစ်ပင်နဲ့သစ်ပင်လေးတစ်ပင်ကိုသူကဒီမှာအောက်မှာပေါ့နော်စာတန်းလေးထိုးထားပါတယ်စပုံမှုသစ်ပင်ဆိုပြီးတော့သစ်ပင်အပေါ်မှာစာရွက်လေးကတ်ထားတယ်စာရွက်လေးတွေမှာဘာတွေကတ်ထားလဲရှင်းလို့ကြည့်ရအောင်ရတာမြည်သည်ကြော်သည်ပြုတ်သည်ချက်သည်กินသည်အခွန်နွားသည်ဟုတ်ပြီသားတို့သမီးတို့အနေနဲ့သားတို့သမီးတို့မိဖို့ကြောင့်မှာဘာတွေလှုပ်တယ်လဲမမေတို့ဘာတွေလှုပ်တယ်လဲလူကြီးတွေဘာတွေလှုပ်တယ်လဲဆိုတာကိုလေးလာကြည့်ပါနော်လေးလာကြည့်ပါမိဖို့ကြောင့်လည်းဝင်ပြီးတော့အပူတွေတော့မကင်နဲ့ပေါ့နော်ဒါပေမဲ့ဘာတွေလှုပ်လဲမိဖို့ကြောင့်မှဘလို့လှုပ်မျိုးတွေလှုပ်လဲဆိုတာကိုလေးလာကြည့်ပါဒါဆိုရင်ဒီကအကွက်လေးတွေမှာ blank လေးတွေမှာသားတို့သမီးတို့ဘာဖြစ်ရမလဲဆိုတာတည်သွားမှာဖြစ်ပါတယ်ဥပမာဆိုရင်กินသည်ချက်သည်ကျုပ်သည်ဆိုကျော်သည်လည်းပါတယ်အခွန်နွားသည်လည်းပါတယ်ဟုတ်ပြီဒါဆိုလို့ရှင်ဘာလို့ဘာကြံသည်လဲဘာရေးလို့ရသည်လဲဟုတ်ပြီခြေရုပ်ကြည့်ရအောင်ဘာရေးလို့ရသည်လဲဆိုရင်မိဖို့ကြောင့်မဘာလို့လဲအခွန်နွားတယ်နောက်ပြီးရင်မထောင်းဘူးလားထောင်းတယ်ထောင်းတယ်တင်မောသည်တွေပါရေဆိုရင်ချစ်တယ်ဟုတ်တယ်เนาะချစ်တယ်เนาะနောက်ပြီးသွားလို့ရှင်လှီးတယ်လှီးသည်ချစ်သည်အခွန်နွားသည်เนาะနောက်ပြီးသွားရင်ဘာလို့လဲပေါင်းတယ်เนาะစက်သားတွေပါရေဆိုပေါင်းတယ်ပေါင်းသည်အဲ့လိုမျိုးရေးလို့ရပါတယ်နောက်ပြီးတော့ဘာလုပ်လဲနောက်ပြီးတော့ဘာလုပ်လဲအများကြီးလုပ်လို့ရတယ်နော်မိဖို့ကြောင့်မှလုပ်တဲ့လုပ်ငန်းစံတာတွေအများကြီးရှိပါတယ်ဟုတ်ပါပြီသားတို့သမီးတို့စဉ်းစားမိတဲ့လောက်လေးတွေဖြေပေးကြပါနော်ခေါင်းစဉ်နဲ့ကိုက်ညီတဲ့စကားလုံးတွေကိုတဲ့စဉ်းစားပြီးစကားလုံးသစ်ပင်ကိုအဖွဲလိုက်တိဆောက်ရအောင်ဟုတ်ပြီအခုနကစပုံမှုနဲ့တက်ဆိုင်တဲ့စပုံမှုသစ်ပင်ဆိုပြီးတော့ပြောထားပါတယ်เนาะမျက်လုံးအကြည့်နဲ့ဆိုင်သောအဆိုင်နဲ့စကားလုံးနှောက်ရှားမှုနဲ့ဆိုင်တဲ့စကားလုံးစိတ်ခံစားမှုနဲ့ဆိုင်တဲ့စကားလုံးအားကစားနဲ့ဆိုင်တဲ့စကားလုံးတန်ရှင်းနဲ့ဆိုင်တဲ့စကားလုံးဟုတ်ပြီချဲတို့ကဒါလေးတွေကချဲနဲ့အတူတူလှုပ်ကြပါမယ်ဘယ်လိုလှုပ်ရမှာလဲဆိုလို့ရှင်ဒီစကားလုံးသစ်ပင်မှာအခုပြထားသလိုစကားလုံးသစ်ပင်မှာအခုပြထားသလိုမျိုးစပုံမှုသစ်ပင်ဆိုစပုံမှုနဲ့ဟိုစပုံမှုနဲ့တက်ဆိုင်တဲ့စကားလုံးတွေရွေးပေးရသလိုခဲအခုမျက်လုံးအကြီးနဲ့ဆိုင်တဲ့စကားလုံးနဲ့အဲ့ဒါဆိုရင်မျက်လုံးအကြီးနဲ့ဆိုင်တဲ့စကားလုံးတွေရွေးပေးရပါမယ်ဥမာကဲကြည့်ပါအောင်တာရကကြည့်ကြမယ်မျက်လုံးအကြီးနဲ့ဆိုင်တဲ့စကားလုံးနဲ့မျိုးလုံးကြီးနဲ့ဆိုင်တဲ့စကားလုံးဆိုတာစိုက်ကြည့်တယ်ပြူးကြည့်တယ်ဆိုတဲ့အကြည့်မျိုးကိုပြောတာနမူနာပေးထားတဲ့စကားလုံးတွေနဲ့စကားလုံးသစ်ပင်တိဆောက်ကြည့်ပါတဲ့ဟုတ်ပြီเนาะတီချဲတို့တီချဲခုနပြောသလိုစပုံမှုသစ်ပင်နေရာမှာစကားလုံးဟိုအကြည့်နဲ့ဆိုင်တဲ့စကားလုံးတွေကိုရှာကြည့်မယ်အကြည့်မှာဆိုဘယ်လိုကြည့်လဲဆွေပြီးကြည့်တာရှိတယ်စောင်းပြီးကြည့်တာရှိတယ်တဲ့ကြည့်တာကြည့်ရယ်เนาะမျိုးလုံးမေးကြည့်တာရှိရယ်เนาะခိုးကြည့်တာရှိရယ်မျိုးစုံရှိတယ်အကြည့်မှာနော်ဟုတ်ပြီနော်ဒါလေးတွေက activity အနေနဲ့ teacher တို့အတူတူလုပ်ပါမယ်ဟုတ်ပါပြီအဖွဲအတွင်းမှာခေါင်းဆောင်ကိုရွေးချယ်ပါတဲ့ပါဝင်မဲ့စကားလုံးတွေကိုတဲ့တူးချင်းစဉ်းစားပါစဉ်းစားပြီးတော့စာရွက်မှာရေးပါဒါလေးရဲ့ teacher ကိုအဖွဲနဲ့အဖွဲအသင်းအဖွဲနဲ့လုပ်ပေးရမှာဖြစ်ပါတယ်နော်စဉ်းစားထားတဲ့စကားလုံးတွေကိုအဖွဲအတွင်းမှာဆွေးနွေးပြီးစကားလုံးသစ်ပင်ပြုလုပ်ကြရအောင်တဲ့တဖွဲ့လုံးစဉ်းစားပြီးတဖွဲ့ကိုအပင်တပင်တပင်စီလုပ်ပေးရမှာဖြစ်ပါတယ်။ဟုတ်ပြီ။တို့ဖွဲ့ရတော့စိတ်ခံစားမှုနဲ့ဆိုင်တဲ့စကလုံးကိုရွေးတယ်တဲ့။တို့ဖွဲ့ရတော့လှုပ်ရှားမှုနဲ့ဆိုင်တဲ့စကလုံးကိုရွေးတယ်။စိတ်ခံစားမှုနဲ့ဆိုင်တဲ့စကလုံးတွေမှာဆိုရင်ပါပါမလဲ။ 180 ပျော်သည်နော်။ငိုသည်စိတ်ထိခိုက်သည်စိတ်လှုပ်ရှားသည်ဟုတ်ပြီနော်။လှုပ်ရှားမှုနဲ့ဆိုင်တဲ့စကလုံးမှာဆိုရင်သွားသည်လာသည်ပြေးသည်ဟုတ်ပြီလား
သွားသည်လာသည်ပြေးသည်ခုံသည်เนาะခုံသည်နောက်ပြီးရင်ဘာတွေပါမလဲလှုပ်ရှားမှုမှာဆိုရင်เนาะခုံသည်လမ်းလျှောက်သည်မျိုးစုံရေးလို့ရပါတယ်ဟုတ်ပြီเนาะကဲဒါလေးကတော့ဒီချေတို့အတန်းချိန်မှာအလုံးစုပြီးလုပ်မယ့် activity လေးဖြစ်ပါတယ်ဟုတ်ပြီနောက်ထပ်ကြည့်ရအောင်ဒီကအဖွဲလိုက်ပြုလုပ်ထားတဲ့တစ်ပင်တစ်ပင်ကိုအတန်းတဲတွင်ပြောကြမယ်နော်အဖွဲလိုက်ပြုလုပ်ထားတဲ့တစ်ပင်တစ်ပင်တင်ကြားတင်ယူမှုတစ်ပင်နဲ့တင်ကြားတင်ယူမှုတစ်ပင်ပေါ့နော်ဒီတစ်ပင်ရဲ့နာမည်ကတော့တင်ကြားတင်ယူမှုတစ်ပင်တင်ကြားတင်ယူမှုမှာဘာတွေပါမလဲကြပြာရွတ်ဒီပါမယ်တင်ချာထွက်ဒီစာမေးဒီစာရေးဒီမဆုမှတ်ဒီစာဖတ်ဒီပုံဆွဲဒီမြေပုံဆွဲဒီစာပြဒီစာကူးဒီဟုတ်တယ်နော်ဒါလေးတွေပါပါမယ်ဒါတွေကတင်ကြားတင်ယူမှုနဲ့ပတ်သက်တဲ့စကားလုံးလေးတွေဖြစ်ပါတယ်။ဟုတ်ပါပြီ။စကားလုံးတစ်ပင်ကိုပြပြရွှင်ရွှင်နဲ့တိစောက်နိုင်ခဲ့ကြရဲ့လားတဲ့။ဒါကဒီချဲရဲ့ homework ဖြစ်ပါမယ်နော်။ဒီနံအခန်းလေးကတော့ဒီလောက်နဲ့ပြီးသွားပါပြီ။ချဲတို့အခန်း၅ကိုစကြည့်ရအောင်။အခန်း၅ကတော့စာတဲ့။စာဆိုတာဗာလဲခလေးတို့သိကြလား။ချဲတို့နေ့တိုင်းအိမ်မှာသမီးနဲ့အတူစားနေရတာ။စားနေတာတွေကစားနေတာပေါ့နော်ဟင်းထဲမှာဆိုစားမပိုင်ဟင်းကအရသာမရှိဘူးဟုတ်တယ်နော်ဘလောက်ပဲကောင်းကောင်းစားမပိုင်အရသာမရှိပါဘူးစားကတချေတို့ဒီလူနေဘဝအတွက်မရှိမဖြစ်သုံးနေပစ္စည်းဖြစ်ပါတယ်နော်စားတောက်စီကပစ္စည်းဖြစ်ပါတယ်မိမိတို့စားဖက်ကြည့်အောင်နော်ချေတို့ဖက်ကြည့်မယ်မိမိတို့နေ့စဉ်စားသုံးနေတော့စားသည်အလွန်အသုံးဝင်သည်စားသည်မိခဲ့သူအသုံးဝင်သည်နည်းစားမိခဲ့သူရရှိသည်ကိုသိပါသလားတဲ့သိပါသလားအဲချေရိုမိမိတို့နေ့စဉ်စားသုံးနေတဲ့စားကအရင်အသုံးဝင်ပါတယ်စားကဘလို့အသုံးဝင်တယ်လဲစားကိုဘလို့ရရှိလဲတော့တမီးတို့သိကြလားစားမပါတော့ဟင်းဒီအရသာပေါ်ပြပြဖြစ်သက်သည်အငန်သက်ပါဝင်သောစားသည်အစားဆိုင်များကိုရသာရှိုံစီုံမကကျမ်းမာရေးအတွက်ပါထောက်ကူပြုသည်ရဲ့နော်အငန်သက်ပါဝင်တဲ့စားကရသာရှိုံပဲမဟုတ်ဘူးကျမ်းမာရေးအတွက်လည်းထောက်ကူပြုပါတယ်နော်ချွေးထက်လျင်ခန္ဓာကိုယ်အညစ်အကြေးတို့နေတော့စားတော့ပါသွားသဖြင့်ပါသွား၍ကာယအလုပ်သားများနှင့်အာကစားသမားများသည်တာမန်သူတို့ထက်စားတဲ့ကိုပုံမလိုအပ်ကြသည်နော်အာကစားကာယအလုပ်သားများတွေအာကစားသမားတွေကကြတော့ကျေတို့တာမန်လူတွေထက်ကိုမှစားတဲ့ကိုပုံလိုအပ်ပါတယ်ဒါပေမဲ့လည်းသို့တော့တန်ဆေးလွန်ပေးဆိုတဲ့ကဲ့သို့စားအစားများလျင်လည်းကျန်းမာရေးထိခိုက်နိုင်ပါသည်ဟုတ်ပြီနော်ဘယ်ဟရာမစိုးစားမှမဟုတ်ဘူးတကြားလည်းအစားများရင်ကျန်းမာရေးထိခိုက်ပါတယ်နော်စားအစားများလည်းကျန်းမာရေးထိခိုက်ပါတယ်အချို့အချင်းအစားများလည်းကျန်းမာရေးထိခိုက်သလိုအဆက်အစားများလည်းကျန်းမာရေးထိခိုက်ပါတယ်တန်ဆေးလွန်ပေးပါနော်ဟုတ်ချေရုဆက်ကြည့်ရအောင်စားသည်ခန္ဓာကိုယ်အတွက်အသွင်းယုံသာမကအသားငါးများမပုတ်သောပဲကြာရှိခံအောင်စားနေ၍ငပိငချောက်အသားချောက်စသည်တို့ကိုပြုလုပ်ရတွင်လည်းအသုံးဝင်သည်တဲ့စားကခန္ဓာကိုယ်အတွက်ပဲအသုံးဝင်တာမဟုတ်ဘူးငအသားငါးတွေမပုတ်မတိုးအောင်ကြာရှိခံအောင်စားနေပြီးတော့ခြေတို့ငပိတို့ငချောက်တို့အသားချောက်တို့ပြုလုပ်တိုင်းနေရာမှာလည်းအသုံးဝင်နေတို့ပြင်လေချောင်းသာသွားနာပါကစားရည်ဖြင့်ပြုလုပ်ခြင်းပြီးလျင်တက်တာနိုင်သည်တဲ့လေချောင်းသာသွားနာရင်လည်းစားရည်နဲ့ပြုလုပ်ခြင်းပြီးလို့ရပါတယ်လို့ဆိုတက်တာတာပေါ့နော်စားဖြင့်သွားတိုက်ခြင်းစားပစက်စီခြင်းတို့ကိုလည်းပြုလုပ်လေရှိကြသည်တဲ့စားကိုမျိုးမျိုးအသုံးပြုနိုင်သည်စားကိုလူတို့ကအလိုရှိသည်စားကိုလူတို့သာအလိုရှိသည်မဟုတ်တဲ့တတိယဆန်နေတစ်ပင်တို့သည်လည်းစားတဲ့လိုအပ်ကြောင်းသိပ္ပံနည်းရာသိရှိရသည်စားကိုတချို့တို့ပဲလိုတာမဟုတ်ဘူးနော်တက်ရှိရည်ဖြစ်တဲ့တတိယဆန်နေတစ်ပင်နေလဲစားကိုလိုအပ်ပါတယ်တဲ့ဟုတ်ပြီတတိယဆန်နေတစ်ပင်နေစားကိုလိုအပ်ကြောင်းကိုကျေတို့ကတိပ္ပဏီရလေးလာသိရှိထားပါတယ်တောသင်တတိယဆန်နေရဆိုရင်စားပေါက်သောမြေကိုရှာဖွေပြီးတော့ရှာနေရကြရက်ပြီးတော့စားကြပါတယ်တဲ့နော်စားကိုမြန်မာနိုင်ငံတွင်မိတိတရဒေတာတွင်ရရှိပါတနည်းတဲ့ရှိအခါကဘကူးနယ်မှာစားမြောင်များထွက်ခဲ့မှုသည်ယခုအခါရခိုင်ပြည်နယ်အရာဝတီတိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္လာရီတိုင်းဒေသတွေမှာစားလုပ်ငန်းကိုအကြီးအကျယ်လုပ်ကိုင်လျက်ရှိကြသည်တဲ့အရင်တော့တော့ဘကူးမှာအများကြီးထွက်ပါတယ်ထွက်ခဲ့မှုတယ်အခုတော့ရခိုင်ပြည်အရာဝတီတိုင်းဒေသမွန်ပြည်နယ်တနင်္လာရီတိုင်းဒေသတို့မှာစားလုပ်ငန်းကိုအကြီးအကျယ်လုပ်ကိုင်ပါတယ်တဲ့အဖေကြောင့်ထိုဒေသတွင်စားလုပ်ငန်းကိုလုပ်ကိုင်ကြသည်တဲ့ထိုကမ်းရိုးထိုဒေသများသည်ကံယုတ်ဒေတာမှဖြစ်သည့်သောပင်လယ်ရေကိုအလွယ်တကူရရှိသောကြောင့်ဖြစ်ပါသည်တဲ့။နော်။စားထုတ်လို့ရမှာတဲ့ပင်လယ်ရေကိုကြိုချက်ပြီးစားချက်စားအဖြစ်၎င်းရေခန်းအောင်နေလန်း၍နေလန်းစားအဖြစ်၎င်းအသုံးပြုကြသည်တဲ့။
စားကိုဘယ်လိုထုတ်လုပ်လဲဆိုရင်စားကိုပင်လယ်တဲကခြေလို့ထုတ်လုပ်ပါတယ်နော်ပင်လယ်ရေကိုကြိုချက်ပြီးတော့ချက်စားအဖြစ်ချက်စားဆိုပြီးတော့တမျိုးရှိတယ်ချက်စားအဖြစ်၎င်းပင်လယ်ရေကိုပဲခန်းသွားအောင်နေလန်းပြီးတော့နေလန်းစားအဖြစ်၎င်းအသုံးပြုကြတယ်ပြုလုပ်ကြတယ်နော်အဲ့ဒေတာချို့မှာစားပေါက်သောမြေကိုရေဖြော်၍လဲစားထုတ်လုပ်ကြတယ်တချို့အစားတွေကမြေပင်လေရေထဲမှာပဲပင်လေထဲမှာပဲအစားရတာမဟုတ်ပါဘူးတချို့လိုမြေပဲအနေနဲ့စားပေါက်ပါတယ်အဲ့ဒီလိုမြေကိုလည်းရေဖြော်ပြီးတော့စားထုတ်လုပ်ကြတယ်တချို့နိုင်ငံကြီးများတွင်စားတောင်ကြီးများစားတွင်ကြီးများရှိနေတဲ့ဖြင့်တတ်သူတူဖို့တကယ်တော့စားတူးယူ၍စားထုတ်လုပ်ကြသည်တချို့နိုင်ငံတွေမှာတော့စားတောင်တွေစားတွင်းတွေရှိတော့တဲ့ချဲတို့တတ်သူတွေပါတူးဖို့တို့လေအဲ့လိုမျိုးစားကိုတူးဖို့လို့ရေတူးဖို့ပြီးတော့စားထုတ်လုပ်ကြပါလေဟုတ်ပြီချေလို့ဆက်ကြည့်ရအောင်နော်အိုရင်းချိုးတဲ့တော့လူတို့သည်လူတို့တွင်လေပင်းကြီးယောဂါဖြစ်တဲ့သဖြင့်အိုရင်းဖြည့်ဆက်ထားသောစားကိုလည်းတည်နှံထုတ်လုပ်ကြသည်တဲ့နော်အိုရင်းဓာတ်ဆိုတာခန္ဓာကိုယ်မှာမရှိမဖြစ်လိုအပ်တဲ့ဓာတ်တွေရာတစ်ခုပဲဖြစ်ပါတယ်အနာကူမှာလိုအပ်တဲ့တက်အတွက်ပေါ့နော်အဲ့ဒီတက်ကိုချိုးတဲ့မရှိတဲ့လူကလဲပင်းကြီးယောဂါဆိုတာဖြစ်တတ်ပါတယ်အဲ့လိုလဲပင်းကြီးယောဂါဖြစ်တတ်တဲ့အတွက်ကြောင့်မို့လို့အိုင်ရင်းစားတွေကိုအိုင်ရင်းတက်တွေဖြည့်ဆွတ်ထားတဲ့စားတွေကိုလည်းတည်တန်းထုတ်လုပ်ကြပါတယ်အကယ်၍စားလုံးဝမရှိပါကတဲ့စားတက်ရအောင်မိသူပြုလုပ်နိုင်ပါသနည်းတဲ့နော်စားကလူလုံးဝမရှိတဲ့နေရာမှာစားတက်ရအောင်ဘယ်လိုလုပ်လို့ရမလဲစားလုံးဝမရှိတော့တဲ့နေရာမှာအရေးပေါ်အခြေအနေတွေမှာဆိုရင်ပေါ့နော်ဥပမာကိုကတောထဲတောင်ထဲရောက်နေတယ်ဆိုရင်ဝါစားတဲ့အပင်မျိုးကိုတဲ့เนาะဝါပင်ပေါ့เนาะဝါပင်ကိုတဲ့မိရှုပြီးရလာတဲ့ပြာကိုစားအဖြစ်အသုံးပြုနိုင်ပါသည်တဲ့ဝါကိုမိရှုပြီးရလာတဲ့ပြာကိုစားအဖြစ်အသုံးပြုနိုင်သည်ဘာကြောင့်လဲဆိုတော့ငံလို့ပါဝါကိုမိရှုလိုက်တဲ့ပြာမဟုတ်ကငံပါတယ်ငံနဲ့ရတာရှိပါတယ်เนาะဟုတ်ပါပြီအပင်ကြောင့်နေတဲ့တစ်ပင်များရသောပြာများတွင်တဲ့အငံတဲ့အနှဲငယ်ပါသောကြောင့်ဖြစ်သည်တဲ့စားလောက်ငန်လားသူကစားလောက်တော့မငန်အောင်အနှဲငန်ငန်ပါတယ်တစ်ပင်မရတဲ့ပြားပြားတွေမှာစေငန်တဲ့အနှဲငယ်ပါတော့ကြောင်ဖြစ်ပါတယ်တဲ့ထိုနည်းဖြင့်မိမိတို့နေ့စဉ်စားသုံးနေတော့စားသည်အလွန်တုံးဝင်ကြောင်းနေထိုစားကိုရရှိရန်ရှေ့ရခင်ကအမျိုးမျိုးတည်ထွင်ကြံစားခဲ့ကြောင်းကိုသိရှိရပါသည်တဲ့ဒါကြောင့်မလို့ချေရိုဂူရီလေးစားနေတဲ့စားကအလွန်တုံးဝင်တဲ့အကြောင်းရဲ့ဒီစားကိုဘယ်လိုမျိုးဟုတ်ရခင်နေရတီချေတို့ထုတ်ယူကြရလဲဆိုတာတွေကိုနော်တီရှိရခင်နေရပါမျိုးမျိုးတီထွင်ကြမ်းစားပြီးတော့သူတို့တွေကထုတ်ယူကြရပါတယ်ဟုတ်ပြီခက်စစ်ကြရအောင်အရသာပေါ်ပြပြတဲ့အရသာမရှိဖြစ်လေနေတာမန်အထူးမဟုတ်တော့တုံးတန်စည်းလွန်ပြီးတဲ့တင်းတင်းယုံညင်ယုံတန်ယုံအစားစားတော့လင်းစေးဖြစ်သည်အလွန်ကျွန်းစားတော့လင်းပေးဖြစ်သည်စားပေါက်တော့မြေစားတတ်ပါတော့မြေဟုတ်ပါပြီချေတို့ဆက်ပြီးတော့ကြည့်အောင်တပ်ပုံအမှန်ကိုရွေးချယ်ပြီးတော့ကွက်လက်မှာဖြည့်ပါကဲဒါတွေကလည်းဒီချေကိုဒီချေနဲ့အတူတူလုပ်ပါမယ်နော်လေချောင်းနာသွားနာပါကစားရည်ဖြင့်ကွက်လက်ပေးလျင်တက်တာနိုင်သည်ပလုတ်ချင်းဒါကိုရွေးပေးပါရှေးခါကဘကူးနယ်မှာစားကွက်လက်ထွက်ခဲ့ဘူးသည်အမြောင်များဘလို့ပေါင်းလဲချေကိုရွေးပေးပါအသားငါးများကွက်လက်ပဲကြာရှိခံအောင်စားနေ၍ငပိငချောက်အသားချောက်စသည်တို့ပြုလုပ်ကြသည်တဲ့ကွက်လက်မှာဗာဖဲရမလဲတစ်ချို့ရွေးပေးပါအောက်ပါစကလုံးတို့ဝါကြဖွဲပါသုံးဆန်အတိုင်းဝါကြတွေဖွဲပြီးတော့စင်ဝါကြတွေဖွဲပေးထားကြပါဒီချေတယောက်ချင်းစီမေးပါမယ်နော်ဟုတ်ပါပြီနမေးခွန်းများကိုဖြေဆိုပါဒီဟာလေးကတော့ဒီချေနဲ့အတူတူဖြေကြပါမယ်နော်ဒီချေနဲ့အတူတူဖြေကြပါမယ်သားတို့သမီးတို့အရှိအစာပိုက်လေးလဲပြန်ဆိုခိုင်းပြီးတော့နော်ကြက်ရမယ့်ဟာလေးတွေဒီချေကရေးပေးပါမယ်ဟုတ်ပါပြီဒီချေအခုမေခွန်းလေးတွေရှင်းပြမယ်နော်ကာယလုံသားများနဲ့အာကသသမားများဒီအဖေကြောင့်တာမန်လူတို့ထက်စားဖို့လိုအပ်သည်နိစားတက်ကိုပို့လိုအပ်သည်နိဒါဒီချေတို့စားပိုက်မှာဖတ်ခဲ့ပြီးဖြစ်ပါတယ်နှစ်ကိုကြည့်အောင်နေ့စဉ်စားအသုံးပြုပုံများကိုပေါ်ပြပါတယ်ဟုတ်ပြီနော်နံပါတ်3စားလုံးဝမရှိတော့ရေးပေါ်ခြင်းနေတွင်စားလို့ရှိပါကမိခဲ့သူလှုပ်ဆောင်နိုင်ပြီနိတဲ့အခုနောက်ပဲချေပြောသွားပါတယ်နော်နံပါတ်၄စားသုံးဝင်ပုံများကိုဖော်ပြပါဒါတော့အများကြီးပဲနံပါတ်၅စားချောင်းကိုလေးလာပြီးစားနှစ်ပတ်သက်တော့အကြောင်းအရာကိုဇာတ်အရင်းဖြေပါတဲ့ထွက်ရှိသောနေရာထုတ်လုပ်ပုံနဲ့နော်ဇာတ်ကွက်လေးထဲမှာ
ဒါလေးတွေကတီချင်နဲ့အတူတူဖြေပါမယ်နော်မိကွန်များကိုဖြေစုပါဒါပေမဲ့ကလေးတွေကတော့မိကွန်လေးတွေကိုဖတ်ပြီးတော့အဖြေလေးတွေစဉ်းစားထားပြီးလို့ရပါတယ်ဟုတ်ပါပြီတီချင်ရဲ့ဒီနေ့မြန်မာစာသင်ခန်းစာလက်ဆင်ကတော့ဒီလောက်ပဲဖြစ်ပါတယ်နော်အားလုံးကျေးဇူးတင်ပါတယ်အားလုံး